ငြိမ်းချမ်းရေးနဲ့2008ဖွဲ့စည်းပုံအခြေခံဥပဒေဟာအပြန်အလှန်အကျိုးသက်ရောက်နေတဲ့အတွက်ငြိမ်းချမ်းရေးရရှိမှာပဲ2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးမှာလည်းလှုပ်ဆောင်နိုင်မယ်လို့ကချင်ပြည်နယ်ဝန်ကြီးချုပ်ကပြောဆိုလိုက်ပါတယ်။ငြိမ်းချမ်းရေးရပြီဆိုတာနဲ့တော့2008ပြင်ဖို့2008အခြေခံဥပဒေပြင်ဖို့ဆိုတာလည်းကျွန်တော်တို့ကြွေးကြော်ခဲ့တာ2008အခြေခံဥပဒေကိုပြင်မှတာလည်းကျွန်တော်တို့ဒီနေ့တိုင်းသားပြည်သူတရားလုံးတနိုင်ငံလုံးလိုချင်တဲ့ဒီမိုကရေစီဖက်ဒရယ်ပြည်တော်စုကိုကျွန်တော်ထူထောင်နိုင်မှာဖြစ်တယ်။ဒါတော့ဒီဟာဒီနှစ်ခုပေါ့လေဒီ2008အခြေခံဥပဒေနဲ့ငြိမ်းချမ်းရေးဆိုတာလည်းကျွန်တော်အပြန်အလှန်ဒါအကျိုးသက်ရောက်ဖို့ကျွန်တော်အနေနဲ့ဒီလိုမြင်တယ်ဇူလိုင်လ18ရက်နေ့မှာပြုလုပ်တဲ့ကချင်ပြည်နယ်အစိုးရရဲ့သတင်းစာရှင်းလင်းပွဲမှာသတင်းမီဒီယာတွေရဲ့ငြိမ်းချမ်းရေးနဲ့ပတ်သက်တဲ့ NLD အစိုးရရဲ့လှုပ်ဆောင်ချက်ကိုမေးမြန်းရာမှာဖြေကြားခဲ့ခြင်းဖြစ်ပါတယ်။နိုင်ငံရေးကောင်းဆောင်အတုံများများကတော့ပြီးခဲ့တဲ့ NLD အစိုးရလက်ထက်မှာဖွဲ့စည်းပုံပြင်ဆင်ရေးအတွက်ဘာမှမလုပ်နိုင်ခဲ့ဘူးလို့မြင်ကြပါတယ်။နောက်တစ်ခု2008ပြင်ဆင်ရေး2008ပြင်ဆင်ရေးကိုဦးသိန်းစိန်လက်ထက်မှာလည်းပြင်ခဲ့တယ်ဒါဥဒိစ္စောကိုယ်တိုင်တင်သွင်းခဲ့တာပေါ့ဗျာအဲ့ဒီကကျွန်တော်အခုတော့တို့ဘူအကြံပေးကြီးပေါ့ဥဒိစ္စောကိုယ်တိုင်59ကိုတင်သွင်းခဲ့တာစည်ရေးတွေ့ကြုံရှိရမယ်ဆိုတော့အစားစည်ရေးအမြင်ရှိရမယ်ဆိုခရခရစားထိုးတယ်ငွေတွေတိမ့်မောင်းကိုတောင်းရှိကုန်တယ်အဲ့တော့အချိန်အားဖြစ်လာနှစ်လကျော်3လလွတ်တော်တက်တမ်းမှညင်းကြခုန်ကြတယ်ဒီစေကခဲပြင်2008ကိုပြင်ဆင်လို့မရဘူးဆိုတော့တိနေတာပဲဒါပေမဲ့အဲဒီဟိုလူတွေပုံမှန်စိတ်ဝင်စားတာ2008ကလူတွေကဘေးကျနေကြဒါစင်ခွန်မှုနိုင်ငံတက်ကိုတိုးတက်မှုရှိရောအင်ဒီယာဂရီးပြူတယ်2008ပြင်ဆင်ရေးဒီလုံမယ်အခုမလုံနိုင်ဘူးဒါကျွန်တော်တို့မတန်မစွမ်းကိုမလေးတလုံးဖြုတ်ရဖို့မတန်စွမ်းလေးပြုတ်ရဖို့ကြီးကတိမ်မောင်းတောင်းချီကုန်တယ်လူတော်မအကြီးကျယ်ပြောတယ်အချက်ပေါင်းစုလိုက်တာ3965ချက်ထွက်လာတယ်အဲ့ဒီချက်တွေစုပေါင်းလို့တယ်ဒီတစ်ချက်ပဲသူတို့အောင်မြင်ခဲ့တာအဲ့မှာ26ကိစ္စကိုကျွန်တော်ပြောချင်တာအဲ့ဒီ2008အဟန်တာပေါ့ပုံမှန် 26ကဦးတင်းစိန်လက်ထက်တုန်းကအင်ဒီယာကိုယ်စလေတင်သွင်းတဲ့ထက်မှာ26ကိစ္စပြင်ဆင်ဖို့ပါပါတာ။ယင်းနေ့တိုင်းရင်းသားပါတီရောတတ်မတော်ရောကြံ့ခိုင်ရော26ကိုတင်သွင်းကြတယ်။ပြင်မှုတက်ကိုသူတို့ပါချွေးမလိုက်ရောနိုင်တာလဲ။ဒါကျွန်တော်တို့သူတို့မိကိုမေးရလို့ဒါသူတို့အတိဆုံးပါ။2008ဖွဲ့စည်းပုံပြင်ဆင်ရေးကိစ္စမှာ NLD အစိုးရလက်ထက်အရေးမရှိဘူးလို့ဦးထေအောင်ကပြောပါတယ်။ဆိုတော့ငြိမ်းချမ်းရေးကိစ္စဘက်ကိုတစ်ချက်ကြည့်ရအောင်ပါ။နောက်ပြီးတော့ငြိမ်းချမ်းရေးငြိမ်းချမ်းရေးဆိုအခုတည့်ရတိုင်းပဲဒက်လော့ဖြစ်နေတယ်။ကျွန်တော်ပြည်သူ့ညီချားညီတာ20တရားစုပြင်လုံတတိယစီဝေးအပိတ်မိတ်ကိုမှဒေါက်ဆန်းစုကြည်ပြောခဲ့ပါလား2018အတွင်းမှာတစ်ကြိမ်လုံမယ်2019အတွင်းမှာနှစ်ကြိမ်လုံမယ်2020ကလေးကြိမ်ပြန်ဆက်လုံမယ်ဆိုတာသူပြောခဲ့လားယနေ့တစ်ကြိမ်လုံဖို့တော့မနေဖြစ်နေတယ်ယနေ့ဩဂုတ်လ12 13မှာသူတို့သုဖြာစီဝေးကိုလုပ်ပါလိမ့်မယ်လူကြီးရှော့ပြီးမှလုပ်မယ်ကိုဗစ်ကိစ္စတွေကြောင့်ပေါ့ဒါလည်းမဖြစ်မနေလုပ်ရတဲ့သဘောတရားလို့ဖြစ်နေတာတကယ်တော့ပုံမှန်ရိုးတက်တာလုပ်ခွင့်မရှိလို့ဖြစ်သွားတာပေါ့နော်ဒါလည်းငင်းချိုင်းနဲ့အရှိမရှိဘူးလို့ကျွန်တော်ပြောရအောင်နောက်ပြီးတော့ငင်းချိုင်းရဲ့ချွေးတင်းနာတန်နေဆဲသွားပြီမဲ့ဂျိုးကြဂျိုးကြဖြစ်တာပေါ့အခုရခိုင်ကလွဲပေါ့ဗျာရခိုင်ကဒီဘက်ခင်မှာတော်တော်ရိုးညံ့သွားတယ်တခြားဒေသတွေကတင်းနာတန်နေပေါက်တယ်လားရေရှည်ကြီးမဖြစ်ဘူးဘောရဆိုကရှင်ဖြစ်တယ်ချမ်းဖြစ်တယ်ကရင်ဖြစ်တယ်တောက်ချောက်ဖြစ်လာတာပေါ့နော်ငင်းချိုင်းနောက်ပိုင်းရောတော့ဒီတင်းနာတန်ဆဲသွားပြီမဲ့အဲ့ဒီလက်နက်ကင်ဖွဲ့စည်းတွေစုပေါင်းပြီးမှကျွန်တော်ညီညွတ်စွာနဲ့စီးပွားရှာလိုက်ကြတာပြည်သူအရန်ဒုက္ခရောက်သွားတယ်အခုဖကလည်းမျိုးပေါ့ဗျာဖကမြည်ပြတာမကြသေးပါဘူးတက်တန်းလုံးလောက်ွက်တွေကိုအစိုးရကောင်းကောင်းမကင်တွင်နိုင်ဘူးဗန်ကြီးချိုင်းနဲ့ဘာတယ်ပေါ့အဲ့ဒီတက်တန်းလုံးကတင်းနစ်ကြော်နေပြီဒီမြန်မာတကောင်းကအဲ့ဒီလောက်ွက်တွေကသူတို့တူးနေတက်တန်းလုံးလောက်ွက်တွေကောင်းကောင်းမကင်တွင်နိုင်ဘူးဆိုတာတက်တန်းလုံးတော့ဘလူးမတူပိုင်ခွင့်မရှိကျွန်တော်ပိတ်ပင်ရပါမယ်အရေးယူရပါမယ်အခုတော့မဟုတ်ဘူးကျွန်တော်တို့အဲ့မှာရှိတဲ့လက်နက်ကင်ဖွဲ့စည်းတွေညီညီညွတ်ညွတ်နဲ့တူးလိုက်ကြတာကကျင်းကြီးကတောင်ညကျင်းဖြစ်ကျင်းရပြင်ဆောင်ပြီးဗျာမနာပြစ်အဲ့ခါကျတော့ကျင်းပြူတာလေလူတည်တာလေအခုမိုးထဲမှာမိုးလည်းများလာတော့ပုံမှန်ဖြစ်လာတာပေါ့ NLD အစိုးရ၄နှစ်တက်တန်းဖြစ်ပြီအခုနောက်ဆုံးတနှစ်တက်တန်းပဲကျန်တော့တယ်အဲ့ဒီနေရာမှာကျွန်တော်မြင်တာစီးပွားရေးလက်ချလာတယ်အလုပ်လက်မဲ့တွေလည်းပေါ်လာတယ်အဆဆအရအခက်ခဲတွေနဲ့ပဲကြုံနေရတယ်ဒါကြောင့်ကျွန်တော်အနေနဲ့မြင်တာကတော့ဗမာပြည်ရဲ့အနာဂတ်တိတ်မကောင်းဘူးလို့ပဲမြင်ပါတယ်ဒီလိုမျိုးဒါရှက်ဆက်ပြီးမှသွားမယ်ဆိုတော့ဘမဒီကြီးကအခက်ခဲနဲ့အများကြီးကြုံတွေ့ရပါအထူးသဖြင့်သူကငြိမ်းချမ်းရေးကိုလည်းဟုတ်တိပတ်တိမလုပ်ဘူးပြန်လဲတိမြရေးကိုလည်းမလုပ်ဘူးအလုပ်ကို policy ဘက်ဆိုင်ရာကိုမလုပ်ဘဲနဲ့ဘာမှမဟုတ်တဲ့အလုပ်တွေပဲလုပ်နေတယ်လို့ပဲကျွန်တော်မြင်ပါတယ်ကျွန်တော်တို့လိုချင်တဲ့အပြောင်းလဲရတော့နိုင်ငံရေးအပြောင်းလဲပါတော့ဆိုတော့တိတိကျပြောလို့ရှိရင် constitution နဲ့ change ပေါ့ဆိုတော့အဲ့ဒီနိုင်ငံ SC အခြေခံဥပဒေဆိုင်ရာပြောင်းလဲမှုဆိုတော့နိုင်ငံရေးပြောင်းလဲမှုဆိုတော့အဲ့ဒါတော့ကျွန်တော်တို့
တတန်းလည်းကုန်တော့မယ်နော်ဒီတတန်းကုန်မယ်ကျွန်တော်မတွေ့ရသေးဘူးဘောနော်အထူးသဖြင့်ကျွန်တော်တို့ဓမ္မတဦးသိန်းစင်လက်တမှာကျွန်တော်လက်နက်ကင်ဖွဲ့အေးကိုလေးရှစ်ဖွဲ့လက်မှတ်ရေးထိုးနိုင်ခဲ့ပေမဲ့ကျွန်တော်ဒီဘက်တတန်း၄နှစ်ကျော်ကာလအစီကိုကျွန်တော်တို့ကထပ်ပြီးတော့လက်မှတ်ရေးထိုးနိုင်တာနှစ်ဖွဲ့ပဲရှိတယ်နောက်ပြီးဒီကြားထဲမှာကျွန်တော်တို့ဒီအမျိုးသားစစ်နိုင်ငံရေးစွန့်နှီးပွဲတွေမပြည့်လုံနိုင်တဲ့အတွက်ကျွန်တော်တို့23ရာစုကိုအဲပြင်လုံကိုခေါ်ယူဖို့အတွက်အေးအိုတွေများကနေတချို့ရဲ့အဲစိတ်ဆက်တာနည်းနည်းလေးပြင်းပြမှုပဲပြောမလားဒါမှမဟုတ်ပဲသူတို့ရဲ့အဲစာနာကိုလိုက်လျောမှုမရှိလို့ပဲပြောမလားကျွန်တော်အေးအိုအချို့တော့အဖွဲ့များဟာဒီကျွန်တော်တို့အဲ UPDGC ကနေထွက်ခွာသွားတာလာပြီးတော့တရားဝင်ဆွေးနွေးပွဲတွေကိုမတက်ရောက်တာရှိတယ်ခင်ဗျအဲ့တော့ကျွန်တော်တို့ဒါလေးကိုတော်တော်နှောင့်နှေးသွားတယ်ပေါ့2015ခုနှစ်နောက်ပိုင်း NLD အစိုးရအနေနဲ့ငြိမ်းချမ်းရေးနဲ့ပတ်သက်ပြီးနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ကိုယ်တိုင်ဦးဆောင်ပြီးတော့စူးစမ်းခဲ့ပါတယ်။ဒါပေမဲ့အခြေအနေအရအောင်မြင်မှုကတော့အားနည်းခဲ့တယ်လို့သုံးသပ်ကြပါတယ်။ NLD အစိုးရအနေနဲ့2015ရွေးကောက်ပွဲကတိကဝတ်ဖြစ်တဲ့ငြိမ်းချမ်းရေးရရှိအောင်လှုပ်ဆောင်ရန်နဲ့2008ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်ရန်ကြွေးကြော်ခဲ့ပေမဲ့အခုချိန်ထိလုံဆောင်နိုင်ခြင်းမရှိသေးတဲ့အတွက်အားရကျေနပ်မှုမရှိဘူးလို့လည်းဒေါက်တာခက်အောင်ကပြောပါရယ်တစ်ဖက်မှာလည်းငြိမ်းချမ်းရရှိဖို့အတွက်တက်မတော်အပါဝင်သက်ဆိုင်ရာလက်နက်ကန်အဖွဲ့အစည်းတွေအားလုံးနိုင်ငံချစ်စိတ်ကိုအရင်ခံပြီးတော့ဆွေးနွေးညှိနှိုင်းမှသာငြိမ်းချမ်းရမယ်လို့ကချင်ပြည်နယ်ဝန်ကြီးချုပ်ကဆိုပါရယ်ငြိမ်းချမ်းရေးလုပ်ငန်းစဉ်ကိုလက်ရှိအချိန်မှာ NLD အစိုးရအနေနဲ့ဥဆောင်ပြီးတော့လုပ်နေပေမဲ့ပဋိပက္ခထဲမှာပါဝင်နေတဲ့တက်မတော်အပါဝင်တိုင်းသားလက်နက်ကင်အဖွဲ့အစည်းတွေရဲ့ဆွေးနွေးချက်သဘောထားတွေကပိုပြီးအရေးကြီးတာကြောင့်လက်နက်ကင်တွေအနေနဲ့သဘောထားကြီးကြဖို့လိုအပ်တယ်လို့လည်းကချင်ပြည်နယ်ဝန်ကြီးချုပ်ကထပ်လောင်းပြောဆိုပါတယ်။ကျွန်တော်တို့အစိုးရကတော့ကျွန်တော်တို့ဥဆောင်ပြီးတော့ဆွေးနွေးချက်တွေပေါ်ဆောင်ဖို့ဆိုတော့တို့အဓိကကတော့ဒီနေရာမှာတို့ကတစ်ဖက်တစ်ဖက်တောင်းဆိုရတာကိုညှိနှိုင်းအောင်လျှော့အောင်လေလျှော့ပြီးတော့ဝတ်ကြည့်ချက်ပြုရအလုပ်လုပ်ကျင်တာတော့ပြန်လို့ဒီတဲ့ပြန်နေပြီဒီမိုကရေစီကိုပြန်လို့ဒီတော့ဆိုဒီတော့အဓိကရင်းချမ်းရင်းမရတာကဒီအဓိကဟို major organization တွေဖြစ်တဲ့ဒီ network ပတ်စီဒီတော့အဓိကဘောလို့ဘောလို့ဆိုတာကနိုင်ငံချစ်စိတ်နိုင်ငံလူနိုင်ငံသားတွေတော့ဒီပါသူတက်စီဒီတက်စိတ်ဟိုအရင်းခံပြီးပါဆွေးနွေးမှာရရတယ်လို့ဆိုတော့ဒီလိုပဲဖြစ်ကြတယ်ကချင်ပြည်နယ်အစိုးရအဖွဲ့ရဲ့သတင်းစာရှင်းလင်းပွဲမှာဝင်းကြီးချုပ်ကပြည်နယ်အစိုးရရဲ့၄နှစ်တာကာလအတွင်းလှုပ်ဆောင်ခဲ့တဲ့လှုပ်ဆောင်ချက်တွေဒေသဖွံ့ဖြိုးရေးလုပ်ငန်းတွေပြည်တွင်းငြိမ်းချမ်းရေးတရားဥပဒေစိုးမိုးရေးမူရစီဝါပြဿနာနဲ့နေဆက်ကုံတွေရဲ့အခြေအနေတွေစတာတွေကိုရှင်းလင်းပြောဆိုခဲ့ပါတယ်။အားလုံးကြည့်ရတဲ့အတိုင်းလှုပ်ဆောင်ရဲ့ချက်တွေများပါအားလုံးကိုကျွန်တော်တို့ရေမှန်းချက်တွေရွယ်ချက်တွေအားလုံးကိုကျွန်တော်တို့ကအကောင့်ကပေါ်ဆောင်ရွက်နေမှာဆိုတော့အကောင့်ကပေါ်မဆောင်ရွက်နေတော့ဒါဥပမာဒီငင်းချမ်းကြီးမပြောင်းပြီးဒီကျွန်တော်တို့ဒီနေ့ခုလိုမှတကယ်ကြီးကျွန်တော်တို့ဆောင်ရွက်နေတော့ဘာကြောင့်လဲဆိုရင်ခုနငင်းချမ်းကြီးလည်းမရဘူးငင်းချမ်းကြီးမရသေးတဲ့အတွက်ကျွန်တော်တို့ဒီနေ့မှာကျွန်တော်အစိုးရအနေနဲ့ပြောင်းပြီးစုမိုးတဲ့ဒေသဒီရှိသလိုကျွန်တော်စုမိုးနိုင်တဲ့အပိုင်းတွေရှိပါတယ်ဒီလိုပြောင်းပြဆိုမှုတွေပါတယ်ဒီကျွန်တော်တို့ဆောင်ရွက်နိုင်ကြဘူးဆိုတာကျွန်တော်တို့ဒီမီဒီယာဆရာများဆရာမများလည်းပြီးတော့ပြီးပါတယ်ဒီလိုဒီကဒီလိုတော့မူရစီဘောပါတယ်ဒါပေမဲ့ဘယ်လိုဝဲဖြစ်တဲ့ဒီခုနကသာဆိုင်ရာဝန်ဆောင်မှုကကျွန်တော်ပြီးတဲ့ဝန်ဆောင်မှုလို့ဆိုတာလည်းဒီလိုဒီချိန်မှာတော့ကျွန်တော်တို့ဒီဆောင်ရွက်နိုင်ပြီးပါတယ်ဖြစ်ဖြစ်သားစီဘောဒီသားဒီဘုံကနေကျွန်တော်တို့ကျက်ကျက်အမျိုးမျိုးနဲ့ကျွန်တော်တို့ရင်းဆိုင်လာတဲ့ဒီအခက်ခဲတွေကိုကျွန်တော်တို့ဒီ၄နှစ်တာ၅နှစ်တာကာလမှာကျွန်တော်ချက်ချင်းကြီးကျွန်တော်တို့ကာကိုပွားပြတ်အောင်ကျော်တော့ကျွန်တော်တို့ဆောင်ရွက်နေပါဒီဟာအလုံးအစီအစဉ်ဖြစ်ပါလေဒါတော့ကျွန်တော်အနေနဲ့အဲဒီကတဲ့၄နှစ်တာကာလမှာကျွန်တော်တို့ဒီဘုံကိုလည်းတော့ဒီရှိလာတဲ့ဖြစ်ဒီလာတဲ့
ီလူများရဲ့ပြည်နယ်ရဲ့အခက်အခဲပြဿနာများကိုဖြေရှင်းရင်းနဲ့ပါလေကျွန်တော်တို့ဒီလူများလူမှုဘဝဖွံ့ဖြိုးတိုးတက်ရေးအတွက်လိုအပ်တဲ့အခြေခံဆောက်အုံတွေဟို infrastructure development ပါလေအဲ့ဒီအရမ်းတန်းနိုင်ဆိုကျွန်တော်ဒီတော့စုဘတ်ဂျက်ဒီနေဘတ်ဂျက်ရောင်းဖို့လမ်းများနဲ့ဘဏ္ဍာရေးစီးပွားရေးကများနဲ့အလေးအတွက်အဖိတ်စင်နည်းနိုင်တော့ရအောင်ကျွန်တော်ဆွေးနွေးရအောင်ကျိုးစားပြီးတော့ဒီနေ့ဆောင်ရွက်ခဲ့2015ခုနှစ်မှာအနံ့ရပြီးတက်လာတဲ့ NLD အစိုးရဟာသူကတိပေးခဲ့တဲ့တရားဥပဒေစိုးမိုးရေးငြိမ်းချမ်းရေး2008ဖွဲ့စည်းပုံပြင်ဆင်ရေးနဲ့ဖက်ဒရယ်ပြည်ထောင်စုတိဆောက်ရေးကိစ္စရပ်တွေကိုအစိုးရသက်တမ်းကုန်တဲ့အထိမလုံဆောင်နိုင်ခဲ့တဲ့အပေါ်ပြည်သူတွေနိုင်ငံရေးပါတီတွေအရက်ဖက်အဖွဲ့အစည်းတွေကတောက်လျှောက်ထောက်ပြခဲ့ကြပါတယ်အစိုးရသက်တမ်းတစ်ခုမှာတော့ကျွန်တော်တို့ဒေတာဖွံ့ဖြိုးရေးကိစ္စတော့အားရလောက်တော့ဖြစ်လာတယ်ပေါ့နော်ဒါဥတိစိန်လက်ထက်တုန်းကနဲ့စာရင်တော့ data ဖွင့်ပြရေးကိစ္စတွေတော်တော်လေးကိုအားရလာပါလို့လုပ်ငန်းကိုင်ခန်းရဒါပေမဲ့ဟိုဘက်ကလှုပ်ဆောင်ထားချက်လို့ပုံစံမျိုးဒီနေ့သူတို့မပြောင်းလဲနိုင်စိတ်မပြောင်းလဲနိုင်တာပေါ့နိုင်ငံချစ်စိတ်အရန်လိုအပ်ပါတယ်ငါတို့အာဏာရတယ်ငါတို့ပြည်သူတင်မြောက်တော့အစိုးရဆိုတဲ့မန်ကလေးတွေသူစမှာရှိပါတယ်ဒါပေမဲ့အိန္ဒိယ2015ယူကောက်ပွဲမှာကြီးကြော်လာတုံးရဲနဲ့ဝင်လာတယ်တရားဥပဒေစိုးမိုးရေးတရားဥပဒေစိုးမိုးမှုကဥတိစိန်လက်ထက်တုန်းကမှထမကပုံမကြောက်စရာကောင်းလောင်ဖြစ်လာရန်ကုန်မြို့လေဤမှာလူတတ်သားလို့နော်ရောကလူရမှုဖြစ်တာတို့နော်မန္တလေးမြို့မော်ရေမြို့ကြီးတွေအားစာနော်နေနေတွေအဆုံးတရားဝေစုမှုပဲတော်တော်လေးကိုခက်ပါတယ်နော်တရားရုံးမှာရောက်လာတဲ့ဥစ္စာလည်းချက်စားမှုတော်တော်ကြီးမမဖြစ်တာလေအခုနေပြည်တော်မှာဆိုတော့နဲ့လာဗက်တိုးရီယာအမှုတွေကိစ္စမျိုးတွေအားစာဒါတရားဥပဒေစုမှုမရှိတာလေဖြစ်လာတယ်တွင်ပြန်ဖန်တီးလေတလားပေါ့အစိုးရဘေးကျန်နိုင်ကြကြောဒါကျွန်တော်တစ်ချက်ပြန်တုံတိုင်းအစိုးရတရားဥပဒေစုမှုကတော့ပိုဆိုးလာတယ်လို့ကျွန်တော်နည်းတုံတိုင်းရ2015ရွေးကောက်ပွဲအပြီးတက်လာတဲ့အစိုးရအနေနဲ့တိုင်းပြည်ကိုဒီမိုကရေစီဖွံ့ဖြိုးမှုဖက်ဒရယ်ပြည်ထောင်စုတည်ဆောက်နိုင်ရေးအတွက်တိတာထင်ရှားတဲ့အပြောင်းအလဲဖြစ်စဉ်ဖြစ်လာဖို့မျှော်လင့်ခဲ့ကြတာပါ။ငြိမ်းချမ်းရေးနဲ့အမျိုးသားပြန်လည်တည်မြဲရေးကိုလည်းအထူးအလေးထားပြီးတော့မျှော်လင့်ခဲ့ကြပေမဲ့မျှော်လင့်ထားသလိုဖြစ်မလာခဲ့ပါဘူး။အာဏာရခဲ့တဲ့ပြည်သူတွေရုံရုံကြီးကြီးမဲပေးခဲ့ကြတဲ့အစိုးရကိုယ်တိုင်တောင်အကောင့်ထဲမပေါ်နိုင်ခဲ့တဲ့အတွက်လူတို့ကတော့အာကိုရမဲ့နေရပါတယ်။လာမယ့်ရွေးကောက်ပွဲအပြီးမှာရောအပြောင်းလဲတွေဖြစ်လာအောင်မလားဆိုတာကလည်းပြောရခက်နေပါသေးတယ်ရှင်။အပြောင်းလဲလေးစားမှု